အားလုံးမင်္ဂလာပါဒီနေ့တော့စိတ်တကူကျင့်စဉ်အပိုင်းနှစ်အဖြစ်ပြောပြပေးလိုက်ပါတယ်ဒီနေ့ပြောပြတာတွေကိုလိုက်ပြီးမလုပ်ခင်မှာအရင်ဗီဒီယိုတွေဖြစ်တဲ့စိတ်တကူဆိုတာဘာလဲဆိုတဲ့ဗီဒီယိုစိတ်တကူရဲ့တော့ချက်ဆိုတဲ့ဗီဒီယိုနဲ့စိတ်တကူကျင့်စဉ်အပိုင်း1ဆိုတဲ့ဗီဒီယိုလေးကိုအရင်အဦးဆုံးကြည့်ထားဖို့လိုအပ်ပါလိမ့်မယ်စိတ်တကူရရာကြောင်းဖြစ်တဲ့တန်လိုက်တဲ့ညှို့တဲ့ဖမ်းတဲ့နီးလန်းတွေအကြောင်းကိုမပြောပြခင်မှာအမြဲတမ်းကျင့်ဆောင်တဲ့နီလန်းတစ်ခုကိုကျွန်တော်ပြောပြပေးပါမယ်။တကယ်တော့မူလကျင့်စဉ်နီလန်းတွေမှာဒီအစ်စ်နေဟာမပါဝင်တတ်ပါဘူး။ဒါပေမဲ့ကျွန်တော်အခုပြောပြနေတာတွေကကျွန်တော်လက်တွေ့ကျင့်ကြံပြီးတော့လက်တွေ့အကျိုးခံစားခဲ့ရတဲ့နီလန်းတွေကိုပြောပြနေတာဖြစ်လို့ကျွန်တော်ကျင့်ဆောင်ခဲ့တဲ့နီလန်းအတိုင်းသာပြောပြပေးပါရစေ။မိတ်ဆွေတို့အနေနဲ့ဒီအစ်စ်ကိုသဘောမကျလို့ကြော်သွားမယ်ဆိုရင်လည်းမိတ်ဆွေတို့ရဲ့သဘောသာဖြစ်ပါတယ်။စိတ်ဝင်စားသူတွေကတော့ကျွန်တော်ပြောပြတဲ့အတိုင်းတသွေးမတိန်လိုက်ပါကျင့်ဆောင်ကြည့်ပါဒီနီလန်းတွေဟာစိတ်ကူးရင်နီလန်းတွေမဟုတ်တဲ့အတွက်နောင်ဘဝမကူခင်ဒီဘဝမှာပဲမုတ်ချအကျိုးတစ်ခုကိုခံစားရမယ်နီလန်းတွေဖြစ်ပါတယ်ဒီနေ့ကျွန်တော်ဂါရာနှစ်ပုတ်အကြောင်းကိုပြောပြပေးပါမယ်ကျွန်တော်တို့ကဂါရာတစ်ပုတ်ဆုံးမှပရီးတစ်လုံးချပြီးတော့နေ့စဉ်100လုံးပရီးနဲ့တပတ်ရအောင်ပုံမှန်စိုက်ခဲ့ပါတယ်အကျိုးလဲအမှန်တကယ်ထူးခဲ့ပါတယ်မိတ်ဆွေတို့လည်းလက်တွေလိုက်ကျင့်ပြီးမှအကျိုးထူးမထူးဆိုတာကိုလေ့လာကြည့်ပါတချို့အသိပညာတွေကကျွန်တော်ပြောပြနေတာထက်မိတ်ဆွေတို့ကိုယ်တိုင်လက်တွေလိုက်နာကြည့်ပြီးလက်တွေသိမြင်ခံစားရတာကပိုပြီးတော့ကောင်းမယ်လို့ယူဆပါတယ်။ဒါကြောင့်ကျွန်တော်အကျေမညှို့တော့ပါဘူး။ဂါရာနှစ်ပုတ်လုံးကိုပြလိုက်ပြီမဲ့မိတ်ဆွေတို့တကယ်လုပ်တဲ့အခါမှာဂါရာတစ်ပုတ်လောက်ကိုပဲဆွဆွမြင်းမြင်းအုံပြုစီကြပါတယ်။ဟိုဟာလှုပ်လိုက်ဒီဟာလှုပ်လိုက်နဲ့မိမိစိတ်ကိုဗျာများမနေသင့်ပါဘူး။အထူးသဖြင့်စိတ်တကူရချင်တဲ့သူတွေအတွက်အထူးသတိပြုရမယ့်အချက်တစ်ခုကစိတ်ကိုတဖြောင်တည်းထားတတ်ဖို့ဖြစ်ပါတယ်။စိတ်မငြိမ်မသက်နဲ့ပြာများနေတဲ့စိတ်ဟာစိတ်တကူရရာကြောင့်တွေရဲ့အနောက်ချက်တစ်ခုဖြစ်လာစေနိုင်လို့ပါဂါရာနံပါတ်1ဒီဂါရာကိုတော့မူရင်းကျမ်းမှာအလိုရှိသမျှဖန်ဆင်းနိုင်လို့ကြောင်းစုတောင်းလို့ခေါင်းစဉ်တက်ထားပါဗါဂါရာကိုမူရင်းအတိုင်းရေးပြလိုက်ပါတယ်အတန်အတွက်မှန်ကန်စေဖို့လဲကျွန်တော်ရွတ်ပြပါမယ်တိတိချာချာလေးကြည့်ရှုမှတ်သားပေးပါမေဂန်ဝါတင်စရက်တနမ်ဒီညာဝစ်ထင်စဘောဇနမ်တပ်ဖိတ်စီတန်တရင်ညေပိမာပိယံကမ္မစိတ်ဒီယာဒီဂါရာလေးရဲ့အနက်ကမေဂန်မိုးကို၎င်းဝါတင်ဆလေးကို၎င်းရက်တနန်ရွှေငွေအစရှိသောယတနာ၁၀ပါးကို၎င်းဝိထင်ဆအဝိထေကို၎င်းဘောဇနန်ဘောဇင်ကို၎င်းတတင်ညေပိထုံမတပါလေတပိတ်စီတန်ခတ်သိမ်းသောအလိုရှိအပ်သမျှကိုကမ္မစိတ်တရားကံကြောင်းဖြစ်သောတကူဖြင့်မာပယံဖန်ဆင်းနိုင်ရပါလို၏လို့အဓိပ္ပာယ်ရပါတယ်ဂါရာနံပါတ်၂ဒီဂါရာကိုမူရင်းကျမ်းမှာတော့စိတ်တိုင်းကြဖန်ဆင်းနိုင်လို့ကြောင်းစူတောင်းလို့ခေါင်းစဉ်တက်ထားပါဗျ။ကျွန်တော်ရွတ်ပြပါမယ်။တစ္ဆန်ဟေမင်စရတနံဂေဟံဝိထင်စဘောဇနံတတိညေပိယထာစိတ်တံမာပိယံကမ္မစိတ်တိယ။ဒီဂါရာလေးရဲ့အနက်ကအဟံကျွန်ုပ်ဒီတစ္ဆန်ငွေကို၎င်းဟေမင်စရွှေကို၎င်းရတနင်းစပလဲဗရမ ्या စသောယတနာတို့ကို၎င်းဂေဟံကြောင်းအိမ်ကို၎င်းဝိထင်စာအဝိထမိန်အင်းကြီးစသည်ကို၎င်းဘောဇနံအစားစာဘောဇင်ကို၎င်းတတိညေပိထုံမာတပါသောအလုံးစုံမျိုးတို့ကို၎င်းကမ္မစိတ်တရားကံကြောင့်ဖြစ်သောတကူဖြင့်ယထာစိတ်တံမိမိစိတ်အလိုရှိတိုင်းမာပယံဖန်ဆင်းနိုင်ရပါလို၏လို့အဓိပ္ပာယ်ရပါတယ်ခုကျွန်တော်ပြောပြပေးလိုက်တာကတောင်တွင်းဆရာတော်ခင်ကြီးပြော်ရဲ့တုတဝန္တနာလို့ခေါ်တဲ့ဖျားရှိခိုးမူရင်းစာအုပ်ထဲကဖြစ်ပါတယ်မိတ်ဆွေတို့ကြိုက်တာတုံးပါကျွန်တော်တုံးခဲ့တာကဂါရာနံပါတ်2ရဲ့မူရင်းပါဠိတိုင်းဖြစ်ပါတယ်ဒီကာရာကိုစိတ်ကိုကျင့်စဉ်ကြည့်နေသည်များကာလပတ်လုံး100လုံးပရိနဲ့နေ့စဉ်အနည်းဆုံးတစ်ပတ်ရအောင်စိတ်ပေးသင့်ပါတယ်စိတ်ကိုကျင့်နေတဲ့သူမဟုတ်လဲဒီကာရာနဲ့ရွတ်စုပရိစိတ်ပေးနိုင်ပါတယ်မုတ်ချအကျိုးထူးပေးတဲ့ကာရာဖြစ်ပါတယ်ဒိဋ္ဌံဝင်တာတွေပရိစိတ်ကြတွေအတွက်ချိန်ကောင်းခါကောင်းရွေးဖို့ဟာမလိုအပ်ပါဘူးဒါပေမဲ့လဲလောကီအကျိုးလိုလားကြတဲ့မိတ်ဆွေတွေအတွက်အဖတ်ဆရာကြီးမင်းနိုင်ခါရဲ့ဂဏန်းပေရင်အရာအခါရွေးနည်းလေးတစ်ခုကိုကျွန်တော်ပြောပြပေးလိုက်ပါတယ်လိုအပ်ခဲ့ရင်လဲထည့်သုံးနိုင်အောင်လို့ပါဒီနေ့မှာကနန်း၅မျိုးပါဝင်ပါတယ်အဲ့ဒါတွေကတော့မိတ်ဆွေရဲ့မွေးရဲ့မွေးလာပြီးတော့ပရိစာစိတ်မဲ့ရက်လနှစ်ဆိုပြီးတော့ဖြစ်ပါတယ်အဲ့ဒါတွေကိုကနန်းဖြစ်ထောက်ယူပြီးတော့တလုံးနဲ့ကနန်းဖြစ်တဲ့အထိပေါင်းလိုက်ပါဒီလိုတွက်နည်းတွေကတော့ကျွန်တော်ခဏခဏထည့်ပြောမှုတဲ့အတွက်ဒီမှာတော့ကျွန်တော်အသေးစိတ်ရှင်းမပြတော့ပါဘူးရလာတဲ့ကနန်းဟာတစ်ကနန်းဖြစ်နေခဲ့ရင်အောင်မြင်ခြင်းလို့အဓိပ္ပာယ်ရပါတယ်စပြီးလို့ပါနောက်ဆုံးအောင်မြင်ခွင့်ရှိပါတယ်နှစ်ဖြစ်နေရင်အကူအညီရခြင်းလို့အဓိပ္ပာယ်ရပါတယ်။အကူအညီလိုအပ်နေတဲ့အချိန်ဒီလိုရက်မျိုးတွေမှာပရိစပြီးတော့စိတ်သင့်ပါတယ်။သုံးဖြစ်နေခဲ့ရင်
လက်ရှင်ချင်းလို့အထိပ္ပာယ်ရပါတယ်လက်လာဘအတွက်ပရိစ္ဆေဒါမျိုးဆိုရင်ပို့ပြီးတော့ကောင်းပါတယ်လေးဖြစ်နေရင်အဟံအတားအနှောက်ယှက်တွေ့ချင်းလို့အထိပ္ပာယ်ရပါတယ်ဒီရံမျိုးကတော့ပရိစ္ဆာစိတ်ဖို့မတင်ဘူးလို့လောကီပညာကဆိုထားပါတယ်အတိတ်ကံပြတ်သွားတတ်တဲ့ရံမျိုးတွေပါမဟုတ်ရင်လည်းအနှောက်ယှက်တစ်ခုမဟုတ်တစ်ခုတွေ့တတ်ပါတယ်ရှောင်သင့်ပါတယ်ငားဖြစ်နေရင်ပြီးစီးဖြစ်မြောက်ချင်းလို့အထိပ္ပာယ်ရပါတယ်ဘာကိစ္စဖြစ်ဖြစ်ကံကောင်းတဲ့နေမျိုးဖြစ်ပါတယ်၆ဖြစ်နေရင်လူချစ်လူကင်များချင်းလို့အထိပ္ပာယ်ရပါတယ်အချစ်ပြရကိစ္စမျိုးတွေလူချစ်လူကင်ပေါများစေချင်တာတွေမေတ္တာတဲ့ရရှိစေချင်တာတွေအတွက်စတင်တဲ့နေမျိုးဖြစ်ပါတယ်။ခုနှစ်ဖြစ်နေရင်မရောက်ဘူးတဲ့အရက်ကိုရောက်ရှိခြင်းမစားဘူးတဲ့အစားအစာကိုစားပြစ်ခြင်းမကြုံဘူးတဲ့အဖြစ်အပျက်တွေနဲ့တိုက်ဆိုင်ကြုံတွေ့တဲ့ခြင်းလို့ထိပ်ပေရပါတယ်။ကံကောင်းတဲ့နေ့ထူးထူးခြားခြားဖြစ်ရတွေနမိတ်တွေနဲ့တိုက်ဆိုင်ကြုံတွေ့တဲ့နေ့ဖြစ်ပါတယ်။ရှစ်ကနန်းဖြစ်နေခဲ့ရင်စိတ်ဆင်းရဲစရာပေါ်တတ်ခြင်းလို့ထိပ်ပေရပါတယ်။စိတ်ရှုပ်မှုတွေနဲ့အဆုံးသတ်ရတဲ့အတွက်ဒီရမျိုးကိုတော့မစားစေချင်ပါဘူး။ကျင့်စဉ်ပန်းအီးကကျင့်စဉ်ကြည့်နေတာမျိုးဆိုရင်အဆုံးသက်အတွက်ကံမကောင်းတက်လို့ပါကိုးကနန်းဖြစ်နေခဲ့ရင်ထူးဆန်းတဲ့အိမ်မများမြင်မဲ့တက်ချင်းလို့အထိပ္ပယ်ရပါတယ်မနှောအကြည်ဓာတ်အကြမ်းမြင်ဓာတ်စိတ်တကူအတွက်စတင်ပရိစိတ်လို့ရပါတယ်ထူးထူးခြားခြားနမိတ်တွေကိုမြင်တွေ့ရတတ်တာမျိုးထူးခြားတဲ့အိမ်မက်တွေကိုမြင်မဲ့တက်တာမျိုးစဖြင့်ကြုံတွေ့နိုင်ပါတယ်ကဲဒီလောက်ဆိုရင်တော့နားလည်လောက်ပြီလို့ထင်ပါတယ်ကျန်တဲ့အပိုင်းတွေကိုတော့နောက်ပိုင်းဗီဒီယိုတွေမှာထည့်သွင်းရှင်းပြပေးသွားပါမယ်ကဲအားလုံးပဲလိုရာပန်းနိုင်အမြန်ဆုံးတက်လှမ်းနိုင်ကြပါစေဗျာ